ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Active News Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့ပရိသတ်တွေအတွက်တက်ဆက်ပေးဖို့ရွှေ့ချေထားတဲ့သတင်းကတော့စစ်ကောင်စီကပုဂ္ဂလိကဗန်နီယာတဆင့်သင်္ဘောသားလားစာဒေါ်လာတွေကိုအလူရက်ဝယ်ယူနေပြီးတော့ပြင်ပပေါက်ဈေးထက်ဒေါ်လာ40ကျပ်ကနေ50ကျပ်ထိပို့ပေးမယ်လို့ဆိုဒေါ်လာဈေးကွက်တစ်ခုလုံးစစ်တပ်ကချုပ်ကန်ထားဆိုတဲ့သတင်းကြောင်းတွေကိုတက်ဆက်ပေးချင်ပါတယ်ရှင်။ဒါဆိုရင်တော့ဒီကနေ့တက်ဆက်ပေးမယ့်သတင်းကြောင်းလေးကိုစတင်လိုက်ရအောင်။အကြံဖက်စစ်ကောင်စီရဲ့ခိုင်းစစ်ကြဲရပုဂ္ဂလိကဗန်တွေကသင်္ဘောသားလားစာငွေအမေရိကန်ဒေါ်လာတွေကိုအလူရဝယ်ယူနေကြပြီးတော့ပြင်ပပေါက်ဈေးတွေထက်ဒေါ်လာလိမ့်ရှင်ငွေကျပ်40ကနေ50ကျပ်ထိကိုပို့ပေးမယ်လို့ဆိုကာဆွဲဆောင်နေကြောင်းသင်္ဘောသားတွေထံကစုံစမ်းရပါတယ်။ပင်လယ်ကူးသင်္ဘောသားတွေအဖွဲ့ကလည်းဒေါ်လာတွေကိုဒေါ်လာလိမ့်ရှင်ငွေကျပ်40 50ကျပ်ပို့ပေးမယ်။အဲ့ဒါရောင်းပေးဖို့စာရီပို့လာတယ်သူတို့ကိုကြည့်ရတာကလည်းဒေါ်လာတွေလိုအပ်ချက်တွေအတော်ကြီးတဲ့ပုံပါပဲ။မြန်မာနိုင်ငံပင်လယ်ကူးသင်္ဘောသားဝန်ဆောင်မှုလုပ်ငန်းအဖွဲ့ချုပ်ကနေဗန်ဒီမှာလဲတွေ့ဆုံဆွေးနွေးမှုတွေဆောင်ရွက်ရမှာသင်္ဘောသားလားစာငွေဒေါ်လာတွေကိုပုဂ္ဂလိကဗန်ဒီမှာရှောင်းချပေးဖို့အပြိုင်ဆိုင်ဈေးပို့ပြီးတော့ဆွဲဆောင်လည်ရှိပါတယ်။အေဘန်ကနေသင်္ဘောသားလားစာငွေဒေါ်လာလျံငွေကျပ်40ပြင်ပပေါက်ဈေးထက်ကိုပို့ပေးမှဖြစ်ကြောင်းရှုမဘန်ကလည်းပြင်ပပေါက်ဈေးထက်ကိုဒေါ်လာလျံငွေကျပ်50ပြင်ပပေါက်ဈေးပို့ပေးမှဖြစ်ကြောင်းကန့်လန့်လာပါတယ်။ကန့်လန့်နေကြတဲ့ဘန်ဒီအားလုံးပဲအပြိုင်ဆိုင်ပဲအိမ်နိုင်ရောက်ကိုဘန်အကောင့်ကိုဖွင့်ပေးမယ်စရာမျိုးတွေထိကိုကန့်လန့်လာတယ်လို့သင်္ဘောသားတူကဆိုပါတယ်။အခြားတစ်ဖက်မှာလည်းစစ်ကောင်စီကသင်္ဘောသားတွေရှိနေတဲ့ရရှိတဲ့လားစာငွေတွေကိုပြည်တွင်းကိုလှည့်ပြောင်းပေးပို့ပြီးတော့မြန်မာငွေလဲလှယ်ဖို့ပုံစံမျိုးနဲ့ဖိအားပေးလျက်ရှိကြောင်းသိရပါတယ်။ရန်ကုန်စီးပွားလုပ်ငန်းရှင်တို့ကမို့လက်ရှိမှာစစ်ကောင်စီရဲ့ဒေါ်လာစီးကွက်တစ်ခုလုံးအပြည့်အဝထိန်းချုပ်ထားပြီးမြန်မာစီးပွားရေးအလုံးမဖြစ်ပဲကျုံဝင်နေကြောင်းစီးပွားရေးလက်ပတ်မှုအလွန်နှေးပါနေကြောင်းဗန်ဒီမှာလည်းငွေကျပ်300အထက်ငွေသွင်းငွေထုတ်တွေစောင့်ကြည့်နေပြီးထိန်းချုပ်ထား၍စီးပွားရေးလုံခြုံမရတဲ့အခြေအနေရှိနေကြောင်းအမေရိကန်ဒေါ်လာနဲ့မြန်မာငွေလဲလှယ်နှုန်းတွေမြန်မာငွေတန်ဖိုးမြင့်တက်နေရမဟုတ်ပဲနဲ့စီးပွားရေးရပ်ဆိုင်ခြင်းနဲ့စစ်ကောင်စီရဲ့လက်နက်ပြချိန်ချောက်မှုတွေကြောင့်အရောင်းဝယ်လုံးမရပဲနဲ့စီးကွက်ညင်သက်နေရလို့ဆိုပါတယ်ဒေါ်လာဈေးကတော့စစ်တပ်ကအကုန်ထိန်းချုပ်ထားတာလှုပ်လို့မရဘူးရွှေသမားတွေတောင်တင်းထောင်ချီထုတ်လို့ဆိုပြီးတော့အရေးယူစစ်ဆေးရတဲ့လုံနေရောဘာမှလှုပ်လို့မရဘူးအဲဒီတော့ဒေါ်လာကအရှောင်းဝယ်ဆိုတာတက်မာနနည်းနည်းပဲဈေးကွက်မှာလဲနေတယ်စီးပွားရေးလက်ပတ်မှုအတော်လေးကိုနည်းတယ်ဒေါ်လာကရှားပါမှုဖြစ်လာတယ်ဒါမြင်ရတယ်လို့ရန်ကုန်စီးပွားရေးသမားတို့ကသုံးသပ်ပါတယ်လက်ရှိအမေရိကန်ဒေါ်လာလဲမြန်မာငွေ3000ကျပ်အောက်ဈေးပေါင်းလျက်ရှိကြောင်းကိုလည်းသိရှိရပါတယ်ရှင်ဟုတ်ကဲ့ပါရှင်ပရိသတ်တွေအတွက်ဒီကနေ့တင်ဆက်ပေးခဲ့ရတဲ့သတင်းကြောင်းကတော့ဒီလောက်ပါပဲနောက်ထပ်လည်းတင်ဆက်ပေးဖို့ရှိသေးရကြောင်းမလို့ကျမတို့ရဲ့ channel လေးကို subscribe ပြုလုပ်ပြီးတော့စောင့်မျှော်ကြည့်ရှုအားပေးနားဆင်လို့ရပါပြီရှင်နားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးပဲတရှိပါရယ်ပရိသတ်များအားလုံးလည်းကိုယ်စိတ်နှစ်ဖြာရှင်လန်းချမ်းမြေ့ကြပါစေရှင်